thare khan sa che le ri go tru lo be tru ta ke yin khong ni ya ba de a ri a chein ya ma cha mi no I'm quite thankful to Myanmar public the participants from different places who have managed to come here as well as my Telenor colleagues who made this process a quite solid and robust and transparent General Charles တော့တဲ့ကိုကျွန်တော်တို့နေနဲ့ကျွန်တော်တို့ ready question လို့ခေါ်တဲ့အားလုံးကိုကျွန်တော်လေးစားတယ်တခုတည်းမဟုတ်ပဲနဲ့ကျွန်တော် pick call ထားတဲ့အဲ့ဒီအားလုံးပါဝင်တဲ့လူတွေအကုန်လုံးလည်းကျွန်တော်တလေးလေးစားတယ် Telenor နေနဲ့ကျွန်တော် pick call ထားခြင်းဖြစ်ပါတယ်ဒီကလေးကမကိုရနေလာပါတယ်တက်ဖို့ရပြည့်ပြည့်လေးတော့ဒီဘူဘီတင်တချူတင်တယ်လေလောပါဒီပါအတော့ကာဟုတ်ကဲ့ဘယ်ရThank you.
ကျွန်တော်ရန်ကျေးဇူးတင်ပါတယ်။နောက်ပြီးတော့ဒီကျွန်တော်ရဲ့ကျွန်တော်ဟိုဘေးဘေးကြတဲ့ဒီမိတ်ဆွေတွေကျွန်တော်အပေါင်းအသင်းတွေကျွန်တော်တကယ်ချင်းတွေကျွန်တော်တစ်ချိန်တည်းအောင်ဟိုဘေးကြတဲ့တွေအကုန်လုံးကျွန်တော်ရန်ကျေးဇူးတင်ပါတယ်။နောက်ပြီးတော့ဒီကျွန်တော်ဒီတက်ကကြောင်းဟိုဒီကတော့ငယ်ငယ်လေးတဲ့ဝါသနာပါတော့ဒီကတော့ကျွန်တော်အကူကြောင့်အကူကကျွန်တော်တက်တက်လည်းအများကြီးကြီးတ
ဒီနေ့ကျွန်တော်တို့ဒီနေ့ဒီမိုက်ဒီကောင်းဝင်ကြမယ့်စုချင်းတဲ့အခမ်းအနားပြီးရောက်ပါရဲ့ခင်ဗျာ။ဟုတ်ကဲ့ပါရဲ့။